နှစ်ဇူလိုင်6ရက်နေ့မှာနေပြည်တော်ကမူကြိုအကြောင်းသူအဓမ္မပြုကျင့်ခံခဲ့ရတာနဲ့ပတ်သက်လို့အမှုပညာရှင်တွေနဲ့ဝန်ရံသူတွေအပါအဝင်လူဝင်အားထောင်ချီပြီးတော့ဆန္ဒပြခဲ့ကြပါတယ်။သူတို့တွေဟာရန်ကုန်ကြောက်တော်ကြီးဖျားကနေအင်းစိန် CID ရုံးရှိထိလမ်းလျှောက်ချီတက်ခဲ့တာဖြစ်ပြီးအမှန်တရားပေါ်တော့ဖို့တောင်းဆိုခဲ့တာပါ။ဆန္ဒပြပွဲမှာဗစ်တိုးရီးယားအတွက်တရားမျှတမှုရှာဖွေရေးကလေးတငယ်တွေအတွက်လုံခြုံတဲ့ပတ်ဝန်းကျင်ဖန်တီးပေးရတဲ့နောက်ထပ်ဗစ်တိုးရီးယားတွေအလိုမရှိဘူးဆိုတဲ့အချက်၃ချက်ကိုကြွေးကြော်ပြီးဆန္ဒပြခဲ့ကြတာဖြစ်ပါတယ်။သောတကူသောတိုင်းသာတစ်ခိစစ်မှန်တဲ့တရားစီရင်ဖြစ်ဖို့စစ်မှန်တဲ့စုံစမ်းမှုတွေဖြစ်ဖို့အတွက်ဟိုအထောက်အကူပြုစေလိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်။ကျွန်တော်အနေနဲ့ကတရားခဏ်ကဘသူပဲဖြစ်စီပေါ့နော်အဓိကကတရားမျှတမှုရှိရှိနဲ့ပွင့်လင်းမြင်သာမှုရှိရှိထုတ်ပြန်ပေးဖို့ပေါ့နော်။အဲ့အတွက်ကျွန်တော်တို့တောင်းဆိုတာဖြစ်ပါတယ်။ဟုတ်အခုချိန်မှာတော့ဗစ်တိုးရီးယားအမှုနဲ့ပတ်သက်ပြီးတန်မြတ်ရှိတဲ့ရင်မောင်းအောင်ကြီးကိုခိုင်မာတဲ့အချက်၄ချက်ကြောင့်ဖန်စီထားတယ်လို့ဇူလိုင်လ5ရက်နေ့ကပြုလုပ်ခဲ့တဲ့ဒင်းစာရှင်းလင်းပွဲမှာမြန်မာနိုင်ငံတူရဲချုပ်ဦးအောင်နိုင်သူကပြောထားပါတယ်။ဒါပေမဲ့ပြည်သူတွေကတော့တက်ဆိုင်ရရဲ့လှုပ်ဆောင်ချက်တွေကိုအခုအချိန်ထိမေးခွန်းထုတ်မှုတွေရှိနေပြီးဗစ်တိုးရီးယားအတွက်ဆန္ဒပြမှုတွေကိုလည်းတခြားမြို့တွေမှာလှုပ်ဆောင်ဖို့စီစဉ်နေကြပါတယ်။